မင်္ဂလာပါခေရိုရဲ့ YouTube channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရင်နော်ဒီတစ်ခါထိုးသိမ့်ပြီးသွားမယ့်ဟာလေးကတော့ဒီပေါ့နော်ဒီချီဆောက်ထဲမှာတွေ့တယ်ဒီပေါ့နော်တာရှည်လိုင်းဖို့ထိုးချက်သူ့ကိုတာရှည်လိုင်းဖို့ထိုးချက်လို့ခေါ်တယ်အင်္ဂလိပ်နာမည်လေးကကြတော့ပေါ့နော် double crochet in the back loop only ပေါ့နော်တာရှည်လိုင်းဖို့ထိုးချက်ပေါ့နော်သူကကြတော့ဒီမျိုးပုံစံလေးပါဒီမျိုးလေးပေါ့နော်သူ့ရဲ့ပတံပုံစံလေးကကြတော့ဒီမျိုးတာရှည်လေးအကောက်ကလေးနဲ့ပေါ့နော်ဒီအောင်မှာတုံးချောင်းလေးနဲ့ဒီမျိုးလေးအဲ့လေးထိုးမယ်ပေါ့နော်ချီရတော့ဒီmake cotton 5 plant ချီကိုသုံးပြီးထိုးထားတယ်နော်အဲစောဖုန်မီထိုးပါမယ်နော်ဖုန်မီထိုးပါမယ်ပုံမီဒီဟာလေးတွေကလည်းမဖလာထိုးလို့ရတယ်ကိုထိုးချင်တဲ့ project ဟာလေးလည်းထိုးလို့ရတယ်နော်ဒီမှာတော့4 5 6 9 ဒီမှာ9တိုင်းပဲထိုးရမယ်သူကတာရှည်ပြည့်တဲ့ကြောင့်ချင်းတက်မယ်ပေါ့နော်ချင်းရတော့သူ့ကိုကြတော့3ကတက်မယ်ပေါ့နော်တာရှည်ပြည့်တဲ့ကြောင့်ဒီနေ့3ပြီးရင်တာရှည်ကိုအမှားလုပ်မယ်တာရှည်ကိုအမှားလုပ်မယ်ပေါ့နော်တာရှည်ကတော့ပုံမှန်တိုင်းပဲထိုးမှာပေါ့နော်အစိုက်ကတော့2 mm လေးနဲ့ထိုးတာပေါ့နော်ဒီမှာတန်ရှည်လေးဒီမှာပေါ့နော်တန်ရှည်လေးကိုဒီနားကြီးထိုးသွားမယ်ပေါ့နော်မဆိုရတန်ရှည်လေးတွေနောက်ဆုံးဒီပုံမီဆုံးနေဒီထိုးပြီးသွားပြီးရင်တော့တန်ရှည်လေးတွေကြောင့်ချင်း3ကတက်ပါမယ်နော်ဒီနှစ်3ပြီးရင်လှည့်လိုက်မယ်ပေါ့နော်သူကတာရှည်လိုင်းပေါ်ထိုးချက်ပြီးတော့ဒီမှာပေါ့နော် BACK ဘတ်ဆိုတာနောက်ကျော်နောက်ဆိုးဆိုတာကကိုယ့်ရဲ့စန့်ကျင်ဘက်နေရာကိုပြောတာဒီမှာဆိုတာရှည်ရှိမှတာရှည်ရဲ့အရှိဘက်ဒီလိုပေါ့ကိုနဲ့ကြည့်မယ်ဆိုရင်တော့ဒီမှာဆိုရင်ဒီရဲ့အပြင်ဘက်ပေါ့အပြင်ဘက်ကိုဒီလိုမျိုးတချမ်းစာလေးပဲယူမယ်ပုံမှန်တာရှည်လေးထိုးတယ်ဆိုရင်တော့2ခုယူမယ်နော်ဒီတန်ရှည်ကဒီဘက်လို့ပါတဲ့အတွက်ကြောင့်ဒီအပြင်ဘက်ကနေထည့်မယ်တချမ်းပဲပါညမယ်ပြီးရင်ဒီဟာလေးကိုဆွဲထုတ်မယ်ပြီးရင်တန်ရှည်လေးကို2ခုထုတ်မယ်ပြီးပြန်လုပ်ပြမယ်နော်တန်ရှည်လေးကိုတရစ်တင်မယ်ပြီးရင်ဒီရဲ့နောက်ဖက်လေးကနေထည့်ပြီးတော့ဆွဲထုတ်မယ်ပြီးရင်2ခုထုတ်မယ်တရစ်တင်မယ်ပြီးရင်ဘက်ကလူအောင်လေးရနေပြီးတော့တန်ရှည်လေးထိုးမယ်နာပေါ့နော်ဒီလိုမျိုးလေးအဲ့ဆိုဒီနားမှာကြည့်မယ်ဆိုရင်မတော်နော်ဒီလိုမျိုးအစင်းရလေးတွေပေါ်နေမယ်ပေါ့နော်ပုံမှန်တန်ရှည်တွေထိုးရမယ်ဆိုရင်အကုန်လုံးပါပြီးသားဒီလိုဘက်ကလူအောင်လေးဆိုဖွင့်မီတချမ်းကျန်တဲ့အတိုင်းပုံစံလေးပေါ့နော်ဒီမိုးတိုင်းလေးကျန်တဲ့အတိုင်းပေါ်တယ်ပေါ့နော်အဲ့ဒါလေးတွေဆုံးလေးထိုးပါမယ်နော်အကလူအောင်လေးပါဘောနော်2ခုထုံမယ်ဒီမို့လေးဒီနားမှာ line လေးတွေကပေါ်လာမယ်ပေါ့နော် line ပေါ်ထိုးချက်ဆိုတဲ့အတိုင်း line လေးတွေကတစ်ခုပေါ်လာမယ်ပေါ့နော်ဒီမျိုးလေးပေါ့နော်ဒီမှာဒါမှမဟုတ် line လေးပေါ်လာမယ်မဆိုနောက်ဆုံးရောက်ပြီဆိုလေဒီနားမှာတန်လေးကိုနောက်ကနေထိုးသွားမယ်မလေး line လေးကြပေါ်လာမယ်ပေါ့နော်ပြီးရင် over ထိုးရင်လည်းအဲ့လိုမျိုး line လေးတွေပေါ်လာမယ်ပေါ့နော်နော်ဒီမျိုး line ဖို့ထိုးချက်ပေါ့နော် double crochet in the back loop only ပေါ့နော် back loop only ပေါ့နော်တာရှည် line ဖို့ထိုးချက်ဒီဟာလေးကိုထိုးပြသွားတာဖြစ်ပါတယ်နော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဗီဒီယိုလေးကိုကြည့်ပြီး
တဲ့ like and subscribe လေးလုပ်ပေးပါနော်